Hello အားလုံးပဲမင်္ဂလာပါကဖေး memory ကနေပြန်လည်ကြိုဆိုပါရခင်ဗျာပထမအဆုံးကျွန်တော်ပြောပြချင်တာကတော့ coffee liberica ပေါ့နော်ဟုတ်ပါတယ် coffee liberica ပါ coffee liberica ဆိုရင်ပြည် Africa တိုင်း Liberia နိုင်ငံနေစတင်တည်ရှိခဲ့ပြီးတော့သူရဲ့အမည်ကိုလည်းနိုင်ငံအဆွေပြုအနေနဲ့ liberica လို့သူတို့အမည်ပေးခဲ့တယ်ပေါ့နော်နောက်ပိုင်းမှာတော့ကျန်တဲ့ Africa နိုင်ငံတွေမှာလည်းစတင်တည်ရှိခဲ့ပြီးတော့စတင်ဆိုင်ပြုလာတာကိုတွေ့ရမယ်။သူ့ကိုသတိထားမိတာတစ်ခုကကြတော့သူကတချို့နိုင်ငံတွေမှာတော့ကန့်သက်ထားတာရှိတယ်ပေါ့နော်။နောက်တစ်ခုအနေနဲ့သူ့ရဲ့ကဖိန်းပါဝင်မှုအဆိုရင်လေ 1.3% ပဲရှိပြီးတော့ Robusta ရော Arabica ရောနဲ့ရှင်းမယ်ဆိုရင်တော့ကဖိန်းပါဝင်မှုကနေပါနေတာကိုတွေ့ရှိရလိမ့်မယ်။နောက်တစ်ခုကကြတော့သူ့ရဲ့ကျွန်တော်တို့အပင်အရွက်အဆိပ်ဒီအစကျွန်내 coffee နဲ့ဆိုင်ရင်အရန်ကွယ်ပြားပြီးတော့အပင်ဆိုရင်လည်းတော်တော်လေးအရွယ်အစားကြီးမားပြီးတော့ကျွန်တော်တို့အရွယ်ဟာဆိုရင်လည်းအရွယ်အစားတော်တော်လေးကြီးမားတာကိုတွေ့ရှိရမယ်ပေါ့နော်သူရဲ့ coffee bean ကကြတော့ကျွန်내 coffee bean နေတဲ့စာရင်အရွယ်အစားတော်တော်ကြီးမားပြီးတော့တရံအားဖြင့်ဆိုရင်လည်းရှင်မျိုးမျိုးတရံရှိရပေါ့နော်သူရဲ့အဓိက flavor ကတော့အရန် complex ဖြစ်ပြီးတော့ကျွန်တော်တို့ဒီ barista တွေ coffee taster တွေနဲ့ coffee ကိုအရသာအစ်စ်တွေကိုစမ်းသောက်ခြင်းတဲ့သူတွေအတွက်ဆိုရင်တော့စမ်းသောက်ကြည့်တဲ့ coffee လို့ပြောရမယ်ကျွန်တော် barista တွေနဲ့ coffee taster တွေရှားထဲမှာတော့ဒီ coffee ကနာမည်ကြီးတဲ့ coffee တစ်ခုလို့ကျွန်တော်တို့ပြောရမယ်ပေါ့နော်နောက်တစ်ခုအနေနဲ့ကြတော့သူ့ရဲ့ market share ကကြတော့ဒီကမ္ဘာမှာဝယ်လို့အားကကြတော့ 0.05 လောက်ပဲရှိရပေါ့နော်အရင်ကြီးမဝယ်ကြဘူးဘာဖြစ်လို့လဲဆိုတော့တချို့နိုင်ငံတွေကကန့်သက်ထားတဲ့အတွက်ကြောင့်လည်းပါတယ်ပေါ့နော်အားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကျေးဇူးခြင်းနဲ့ပြည့်စုံကြပါစေဒီ video လေးကိုလည်းကြိုင်နေတတ်တယ်ဆိုရင်တော့ like and shareပြီးတော့ page လေးကို follow လုပ်ခဲ့ပြီးပို့ကျွန်တော်တောင်းဆိုပြခြင်းအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေအားလုံးပဲ Merry Christmas ပါဗျာ Peace